င်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဆွေးနွေးကြမယ့်အကြောင်းအရာကတော့ဟိုတယ်လောကကဘာတစ်ဖက်ချက်မှာတိုက်ခတ်သွားတဲ့အင်းအားပြင်းဟာရီကိန်းမုန်တိုင်းကြီးတစ်ခုဟာရီကိန်းမလစ်ဆာကြောင့်ဂျမေကာနိုင်ငံရဲ့နောက်ဆုံးအခြေအနေတွေပေါ့အောက်တိုဘာ29ရက်နေ့ပိုင်းထိနောက်ဆုံးအချက်လက်တွေပါဝင်ပါတယ်ဟုတ်ကဲ့အဲ့ဒီဖြစ်စဉ်ကနေပြီးတော့ကျမတို့မြန်မာနိုင်ငံအတွက်ဘယ်လိုအရေးကြီးတဲ့သင်ခန်းစာတွေရနိုင်မလဲဆိုတာကိုအဓိကထားဆွေးနွေးသွားမှာပါဟုတ်ပါတယ်ကျွန်တော်တို့မှီညမ်းထားတာကတော့အဲ့ဒီဟာရီကိန်းမလစ်ဆာဂျမေကာကိုဖျက်ကျော်ဝင်ရောက်ပြီးနောက်ပိုင်းအခြေအနေတွေကိုတုံးတက်ထားတဲ့ဆောင်းပါတစ်ခုပဲဖြစ်ပါတယ်ဒီမုန်တိုင်းစားဖီတုံးကခံမှန်းချက်တွေကတကယ်ကိုကြောက်စရာကောင်းခဲ့တာဟိုဒီ category 5 အဆင့်လေတိုက်နှုန်းကတနာရီမိုင်180ကျော်185 မိုင်လောက်အထိမိုင်180ကျော်ဆိုတာမနည်းဘူးနော်ဟုတ်တယ်ပြီးတော့လေဖီအားက880မီလီဘာဆိုတော့တမိုင်းမှာတော့တော်တော်ရှားတဲ့နှိမ့်တဲ့ဖီအားပဲဒါကသူ့အင်အားဘယ်လောက်ကြီးလဲပြနေတာAtlantic မှာတတိယပြင်းဆုံးတော့ဖြစ်ခဲ့မလို့ပဲဟုတ်ကဲ့အမေရိကန်မျိုးသားဟာရီကင်စင်တာ NHRC ကဆိုရင်တက်ကိုကောက်ွယ်ဖို့နောက်ဆုံးအခွင့်အရေးဆိုရစာသားမျိုးသုံးခဲ့တယ်ဒါကတူယုံနေုံမသုံးဘူးလေဟုတ်ပါလေအဲ့လိုကြောက်စရာတူတင်ခံမိုင်းချက်တွေထွက်ပြီးတရက်လောက်အကြာမှာအခုလက်တွေ့မှာတော့ဘာတွေဖြစ်ခဲ့လဲဂျမေကာဘာတွေဂျုံခဲ့ရလဲအဲ့ဒါလေးအရင်ကြည့်ရအောင်ပြီးမှသင်ခန်းစာပဲကူးတာပေါ့ကောင်းပါပြီမလဆာကသူ့ရဲ့အင်အားပြင်းဆုံးအချိန်အဲ့ဒီ category 5အဆင့်နဲ့ပဲမနေ့ကအောက်တိုဘာ28ရက်ဒေသစံတော်ချိန်မနက်စနေနေ့လောက်မှာဂျမေကာတောင်ပိုင်း St. Elizabeth Parish ထဲက Black River မြို့နာကိုဝင်တိုက်ခဲ့တာပါBlack River နားနေဝင်တာပေါ့ဟုတ်ပါပဲအခုနောက်ဆုံးသတင်းအောက်တိုဘာ29မနက်ပိုင်းသတင်းတွေရတော့ဂျမေကာအစိုးရကနိုင်ငံတစ်ခုလုံး disaster area အဖြစ်တရားကိုတဘာဝဘေးဒဏ်တင်ဒေသဝင်ကျင်ညာလာရပြီးအခြေအနေတော်တော်ဆိုးနေပြီဆိုတဲ့သဘောပါကဲအထက်လန်ဆုံးခမန်ချက်ကတော့မုန်တိုင်း DA ပဲ storm surge ပေါ့ NHC က73ပေအထိတက်နိုင်တယ်ဆိုပြီးတတိပေးခဲ့တယ်လीအဲ့ဒါကတော့တကယ်ဖြစ်ခဲ့လားဘာနဲ့စရာပဲအဲ့ဒါကအတိအကျနေပါမှန်ပေါ်တယ်အစိုးရထုတ်ပြန်ချက်တွေမှာကိုမုန်တိုင်းမျက်စိတက်တဲ့ဝင်တဲ့ St. Elizabeth Canyon တန်းတဲ့တစ်ခုလုံးရေအောက်ရောက်နေပြီ completely underwater ဆိုတဲ့စကားလုံးတုံးထားတယ်73ပေဆိုတာနှစ်ထပ်တိုက်နီးပါပဲနော်ဟုတ်တယ်ရှင်အဲ့ဒီရောက်အမြင့်ဆိုရင်တော့ကန်းချင်နာကအိမ်တွေအဆောက်အဦတွေပါသွားနိုင်တာပေါ့ဒီလိုင်းရိုက်တာကလည်းရှိသေးတယ်ဟုတ်ကဲ့ပြီးတော့လေကြောင့်အဆောက်အဦကြီးလုံးဝပြိုကျနိုင်တယ်ဆိုတဲ့တတိပိတ်ချက်ကတနင်္ဂနွေလုံးရဲ့9ပုံ1ပုံလောက်ပေါ့လက်စမီလုံးဝပြတ်တောက်သွားပြီး9တင်းကျော်ဟုတ်ကဲ့ပိုဆိုးတာကဆက်သွယ်ရေးစနစ်နိုင်ငံရဲ့4ပုံ1ပုံလောက်ကလုံးဝကိုပျက်စီးသွားပြီလို့ဆိုတယ် 25% လောက်ကလုံးဝအဆက်ပြတ်သွားတာဒီအချက်ကတိတ်အေးကြီးလေ4ပုံ1ပုံဆက်သွယ်ရေးပြတ်သွားတယ်ဆိုတာကမုန်တိုင်းဝင်သွားတဲ့ St. Elizabeth လိုနေရာမျိုးလေးဆိုရင်အပြင်းနဲ့လုံးဝအဆက်ပြတ်သွားတာပေါ့ဟုတ်ပါတယ်ဘယ်သူလေးပိတ်မိနေလဲဘယ်မှာအကူကြီးလို့လဲဘာမှမသိနိုင်တော့ဘူးဟုတ်တယ်အဲ့ဒီလိုအဆက်အသွယ်ပြတ်တဲ့ခန်းစားချက်မျိုးကိုကျွန်တော်တို့မြန်မာပြည်ကလူတွေလည်းနားလေကြမှာပါတဘာဝဘေးဒီတခြားအရေးပေါ်ရှင်တွေမှာကြုံဖူးကြတော့လေတတိအမောင်ကြသွားတယ်မျိုးပေါ့ဒါကကေဆေရေးတော့အကြီးဆုံးစိန်ခေါ်မှုဖြစ်လာပြီလေအခုညီပဲပိုးရမှန်းမသိတာမျိုးပေါ့ကဲဒါကဂျမေကာရဲ့အခြေအနေပေါ့နော်အခုမလစ်ဆာမုန်တိုင်းကိုယ်တိုင်ကတော့ဘလို့ဖြစ်သွားလဲဟုတ်ဂျမေကာကိုဖြတ်ကျော်သွားပြီဆိုတော့သူ့ရင်နာကြောက်သွားရောလားဟိုတောင်ဒီကြောင့်အာရော့မယ်လို့ခံမှန်းထားတယ်မို့လားဟုတ်ပါတယ် NAC ခံမှန်းထားတဲ့အတိုင်းပါပဲဂျမေကာကုန်းတွင်းပိုင်းကတန်ကုန်းရတယ်လေအဲ့ဒီ mountainous terrain ကိုဖျက်ရတော့မုန်တိုင်းကအာရောသွားတယ်မြေပြင်နဲ့ပုတ်တိုက်တာပေါ့ဟုတ်ကဲ့ဆိုတော့ category 5တနအီ185မိုင်ကနေအခုနောက်ဆုံးသတင်းတွေက category 3တနအီ125မိုင်လောက်ကိုပြန်ကျသွားပါပြီဒါမဲ့ category 3ဆိုတာလည်းမသေးဘူးနော် major hurricane ပဲအင်အားပြင်း hurricane စနစ်မှာပဲရှိသေးတယ်ကျူဘာကလည်းအန်ဒီရရှိနေပြီပေါ့ဟုတ်တယ်ကျူဘာအရှိတောင်မိုင်းကံရိုတန်အတွက် NHC က10ပေကနေ12ပေအထိမုန်တိုင်းဒီယန်အန်ဒီရရှိတယ်လို့တတိပေးထားတယ်10ပေကနေ12ပေဟုတ်ပါတယ်ဂျမေကာလောက်မမြင့်ပြီးမဲ့ဒါလည်းအန်ဒီရရှိတဲ့အမြင့်ပဲကျူဘာကိုဖျက်ပြီးရင်တော့သူမြောက်ဘက်ကိုဆက်တက်ပြီးဘာဟာမတ်ကျွန်းစုတွေပဲရောက်သွားနိုင်တယ်လို့ခန့်မှန်းထားကြတယ်ကဲဒါဆိုရင်တော့မလစ်ဆာရဲ့အခြေအနေကိုကျွန်တော်တို့သိရပြီအခုအဓိကအပိုင်းကိုသွားအောင်ဒီဖြစ်စဉ်ကြီးကနေကျွန်တော်တို့မြန်မာနိုင်ငံရဲ့ဘာသင်ခန်းစာတွေရနိုင်မလဲကျွန်တော်စဉ်းစားမိတာကတော့မိုခါတို့နာဂစ်တိုတုံးကသင်ခန်းစာတွေကိုပဲပို့ပြီးခိုင်မာစေတဲ့သဘောမျိုးလို့မြင်တယ်ဟုတ်တယ်ရှင်ဒါအရင်ကြီးဆုံးပဲပထမဆုံးသင်ခန်းစာကတော့မိုးလေဝသခန့်မှန်းချက်တွေအထူးသဖြင့်အစိုးဆုံးအခြေအနေအတွက်တတိပေးချက်တွေကိုလုံးဝပေါ့ဆဆသဘောမထားဖို့ပဲဟုတ်ကဲ့မနေ့ကပြောခဲ့တဲ့ category 5တို့85မိုင်တို့
ကွဲတာ90 MB တို့နောက်ဆုံးအခွင့်ရဲတို့ဆိုတာတွေကချဲကားပြောတာလုံးဝမဟုတ်ဘူးတကယ်ဖြစ်နိုင်တဲ့အတွက်တိတ်ပိုင်နီးကြတတိပေးတာဆိုတာအခုဂျမေကာအခြေအနေကတတ်သေးပဲဒါတွေက actionable survival intelligence လို့ပြောလို့ရတယ် ဒါက2023မူကားတုန်းကနဲ့တော်တော်တူတယ်အဲ့ဒီတုန်းကလည်း super cyclone တို့အမြင့်ဆုံးအဆင့်သတိပေးချက်တွေထုတ်တာကိုတချို့ကဒီလောက်တော့မဖြစ်ပါဘူးကွာဆိုတဲ့သဘောမျိုးရှိခဲ့ကြတယ်အခုမလစ်စာတာပြနေတာကအမြင့်ဆုံးသတိပေးချက်လာရင်ဒါကိုလုံးဝအလေးထားရမယ်ရွှေ့ဆိုရွှေ့ရမယ်ပေါ့ဆလို့မရဘူး ဟုတ်ပါတယ်အဲ့ဒါပထမအချက်ဒုတိယသင်ခန်းစာကတော့လေးနဲ့ရေရဲ့အန်ဒီယာကိုတေချာနားလည်ဖို့ပါလွယ်လွယ်ပြောရရင်လေကအဆောက်အုံကိုဖျက်ဆီးတယ်ရေကအသက်ကိုယူနိုင်တယ်မလေးရှားမှာဆိုလဲကျောင်း infrastructure တွေပြိုတယ်အိမ်တွေပြက်တယ်ပြီးတော့မုန်တိုင်းတွေရဲ့ကြောင့်နေရာတွေရေမြုပ်ကုန်တယ်အဲ့ဒီနှစ်ခုပေါင်းသွားတာ ဒီနေရာမှာဒီယေကိုနဂစ်နဲ့ရှင်ကြည့်ဖို့ကောင်းမယ်မလစ်စာရဲ့73ပေဒီယေဆိုတာနဂစ်တုံးကရာဝတီမျိုးကကျွန်းပေါ်ဝင်ခဲ့တဲ့12ပေနဲ့15ပေဆိုတာနဲ့တော်တော်နီးစပ်တယ် ဟုတ်ပါတယ်တူသလောက်နီးပါပဲ ဒါကဘာကိုပဲပဲတဘာပြနေလဲဆိုတော့7ပေကျော်12ပေ73ပေဒီယေလာမယ်ဆိုတာနဲ့ကန်ယူတဲ့နှင်းပိုင်မြစ်ဝါကျွန်းပေါ်ဒေသတွေဆိုရင်လုံးဝရွှေ့ကိုရွှေ့ရမယ်ဆိုတဲ့ချက်ပဲထချရွေးစရာမရှိဘူး အတိအကျပါပဲဒီပြင်မိုးရေချင်းကိုလည်းမမေ့ရဘူးမလေးရှားတဲ့ခိုင်မှန်ချက်မှာလက်မ4ဖေလောက်ထိရွာနိုင်တယ်လို့ပါခဲ့တယ် လက်မ40တော်တော်များတာပဲ ဟုတ်ကဲ့ဒီလောက်များတဲ့မိုးကရပ်ပိုင်းအတွင်းမှာရွာချရင်ကျမတို့စီကရခိုင်တို့တနင်္လာရီတို့ချင်းတို့ကရင်တို့လိုတောင်ကုန်းတောင်တန်းများတဲ့နေရာတွေမှာ catastrophic landslides တွေဖြစ်လာနိုင်တယ်ရေကြီးတာအပြင်မြေပြိုတာကလည်းတတိထားရမယ့်အန်ဒရီကြီးတစ်ခုပါ ဟုတ်ကဲ့ဒါဆိုနောက်ဆုံးတင်ကစားတစ်ခုပေါ့တတိယအချက်ဒါကတော့မုန်တိုင်းအလွန်ဒုတိယဘေးလို့ပြောလို့ရမယ်စစ်တွေရေပြတ်တောင်မှုပါပဲအခုဂျမေကာမှာလူ9သိန်းကျော်မီးမရှိဖုန်းမရှိအင်တာနက်မရှိဖြစ်သွားပြီ ဟုတ်ပါတယ်ဒါကဒီနေ့ခေတ်ကပ်ပေးတွေရဲ့အရေးကြီးတဲ့လက္ခဏာတစ်ခုဖြစ်လာတယ်အရင်ကတည်းကဆက်သွယ်ရေးကိုပိုအားကိုးလာတယ်လေ ဟုတ်ကဲ့ အရေးပေါ်အကူအညီတောင်းဖို့ဖုန်းခေါ်မရမိသားစုအခြေအနေမသိရကဲဆယ်ရေးသမားတွေကလည်းဘယ်နေရာအကူအညီလိုလဲအကြည့်ကြမသိရဆိုတဲ့အခြေအနေကတော်တော်ဆိုးပါတယ်အသက်ကယ်ဖို့အခြေအနေဖို့ခတ်သွားစေတယ် တိုက်ဆိုင်နာကအခုပဲ Starlink ကဂျမေကာကိုအခမားအင်တာနက်ကူပေးမယ်ဆိုတဲ့သတင်းထွက်လာတယ်ဒါကဂျိုတုနီးပညာရဲ့အရေးပါပုံကိုပြနေတယ်လို့ပဲ ဒါကအနာဂတ်အတွက်တိအရေးကြီးတဲ့အချက်ပဲရှင်နောက်ဆိုဒီလိုကပ်ပေးတွေပူကျော်ရနိုင်တယ်အဲ့ဒီအခါမြေပြင်ပေါ်ကတာဝါတိုင်းတွေကျိုးတွေကအခုမလစ်စာမှာမြင်ရတဲ့အတိုင်းခံနိုင်မှာမဟုတ်ဘူး ဟုတ်ကဲ့ အဲ့ဒီအခါ Starlink လို့ဂျိုတုအချီးပြူစနစ်တွေကပဲအဆက်တွေလုံးဝမပြတ်စေမဲ့အသက်ကယ်လမ်းကြောင်း lifeline ချစ်လာနိုင်တယ်ဒါကိုအယံမဟုတ်ပဲအထူးအစိမ့်ပိုင်းဖြစ်စဉ်းစားရတော့မယ် ကျွန်တော်တို့မြန်မာနိုင်ငံမတ်လငလျင်တုံးကလည်း Starlink ကကုန်ကြီးဖို့ကမ်းလှမ်းဖို့တယ်လို့ကြားခဲ့တယ်လက်ခံမခံကတော့တပိုင်းပေါ်လေဒါပေမဲ့ဂျူတုနီးပညာကအရေးပါလာပြီဆိုတာတော့ရှင်းပါပြီ ဟုတ်ပါတယ်ဒါကြောင့်ညီကုန်းချူရရင်မလစ်စာကနေရတဲ့အဓိကသင်ခန်းစာ၃ချက်ကတော့1မိုးလေဝသခန့်မှန်းချက်တွေကိုအလေးထားပါချက်ကားတာမဟုတ်ပါဘူး2အဲ့ဒီခန့်မှန်းချက်အတိုင်းလိုအပ်တဲ့ပြင်ဆင်မှုရွှေ့ပြောင်းမှုလုပ်ပါ3ကပ်ပေးအလုံးလက်စစ်နဲ့အထူးသဖြင့်စစ်တွေရေးပြတ်တောက်မှုအထွတ်ကြိုတင်ပြင်ဆင်ပါ ဟုတ်ကဲ့ဒီသင်ခန်းစာတွေအဆုံးမှာကျွန်တော်တို့အားလုံးdeစဉ်းစားစရာမေးဦးတစ်ခုကြံခဲ့တယ်အဲ့ဒါကတော့နောက်ဖြစ်လာမဲ့ကပ်ဘေးတွေမှာရှောင်းလွယ်ဖို့ခက်တဲ့စစ်တွေရေးပြတ်တောက်မှုတွေအတွက်လူမှုအတိုင်းအဝိုင်းရောတူးချင်းရောဘေးလိုပိုကောင်းအောင်ပြင်ဆင်ကြအောင်လဲအခုလိုဖုန်းနဲ့အင်တာနက်ကိုအရင်ကြီးခိုနေချိန်မှာဂျိုတုလိုနီးပညာအပြင်တခြားဘလို့စားထိုးနီလာနေဟိုအရင်ကတုံးခဲ့တဲ့ရေဒီယိုလိုဟာမျိုးဒါမှမဟုတ်လူကိုယ်တိုင်တလင်းပို့တဲ့စင်နစ်မျိုးတွေကိုတော့ပြန်ပြီးစဉ်းစားထားသင့်ပြီလားဒါကတော့ကျွန်တော်တို့ဆက်ပြီးတွေးကြပါလေ